မင်္ဂလာပါရှင်ဇူလိုင်လ9ရက်နေ့မနက်ပိုင်းအတွက်မိုးလေဝသအခြေအနေခန့်မှန်းချက်ကိုတင်ဆက်ပေးပါရမယ်ကျွန်မလွန်မောင်ပါရှင်အခုဂျိုရုကနေပြီးတော့နောက်ဆုံးပြပို့ထားတဲ့ပုံအရဆိုရင်ကပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်မှာမုတ်တုံလေအားကောင်းနေပါတယ်မြန်မာနိုင်ငံတောင်ပိုင်းဒေသတွေမှာဆိုရင်တော့တိမ်ထူတက်နေတာကိုတွေ့ရပြီးတော့ကျန်တဲ့ဒေသတွေမှာကတော့တိမ်အသင့်အတင်ဖြစ်ထွန်းနေတာကိုတွေ့ရပါတယ်ဒီတိုင်းတော့အနေနဲ့ကတော့ရခိုင်ကင်ရန်မြို့ဝကျုံမော်ကင်ရန်နဲ့မော်ဒန်လိုက်ကင်ရန်တချို့မှာတနာယီကိုမိုင်20ကနေပြီးတော့25မိုင်နှုန်းလေးတိုက်ခတ်နိုင်ပါတယ်ဆက်လက်ပြီးတော့မြန်မာနိုင်ငံတောင်ပိုင်းဒေသတွေအတွက်မိုးလေဝသအခြေအနေခန့်မှန်းချက်တွေကိုလည်းတင်ဆက်ပေးပါအောင်မယ်စစ်တွေမကွေးပသိမ်ရန်ကုန်ပဲခူးမော်လမြိုင်ဖအန်းနဲ့တဝဲစတဲ့မြန်မာနိုင်ငံတောင်ပိုင်းဒေသတွေမှာဆိုရင်တော့နေရာဆိတ်ဆိတ်ကနေနေရာအနှံ့အပြားမိုးရွာတော့နိုင်တယ်လို့ခန့်မှန်းရရှိထားပါတယ်ဆက်လက်ပြီးတော့တင်ဆက်ပေးမှာမြန်မာနိုင်ငံမြောက်ပိုင်းဒေသတွေအတွက်မိုးလေဝသအခြေအနေခန့်မှန်းချက်တွေပါဟာခာမုံရွာမြကြီးနာမန္တလေးလာရှိုးတောင်ကြီးဟဲဟိုနဲ့လွိုက်ကော့စတဲ့မြန်မာနိုင်ငံမြောက်ပိုင်းဒေသကမြို့တွေမှာဆိုရင်တော့နေရာဆစ်ဆိတ်ကနေနေရာအနှံ့အပြားမိုးရွာတော့နိုင်တယ်လို့ခန့်မှန်းရရှိထားပါတယ်ရှင်မိုးအခြေပမာဏအနေနဲ့ကတော့ရခိုင်ပြည်နယ်တနင်္လာရီတိုင်းနဲ့ကချင်ပြည်နယ်တို့မှာ80မီလီမီတာနဲ့100မီလီမီတာဝန်းကျင်လောက်ရှိနိုင်ပြီးမြန်မာနိုင်ငံအလဲပိုင်းဒေသတွေကလွဲပြီးတော့ကြံဒေသတွေမှာဆိုရင်တော့20မီလီမီတာနဲ့60မီလီမီတာဝန်းကျင်လောက်ရှိနိုင်ပါတယ်။အပူချိန်တွေအနေနဲ့ကတော့မြန်မာတပြည်လုံးမှာဆိုရင်တော့မိုးရွာတော့နိုင်တဲ့အနေအထားမှာရှိနေတဲ့အတွက်ကြောင့်မို့လို့အပူချိန်တွေကတော့35ဒီဂရီစင်တီဂရိတ်အောက်မှာရောက်ရှိနိုင်တယ်လို့ခန့်မှန်းရရှိထားပါတယ်။မြမပင်လေပင်အခြေအနေခန့်မှန်းချက်အနေနဲ့ကတော့မြမကင်ရန်ရှောက်နဲ့ကမ်းလွန်ပင်လေပင်မှာဆိုတော့လှိုင်းကြီးနိုင်ပါတယ်။လှိုင်းအမြင့်ပေကတော့10ပေကနေပြီးတော့12ပေလောက်ထိမြင့်တက်နိုင်ပါတယ်။မန္တလေးမြို့တွင်လာမယ့်9ရက်စာမိုးလေဝသအခြေအနေခန့်မှန်းချက်အနေနဲ့ကတော့နောက်လာမယ့်9ရက်စလုံးမှာမန္တလေးမှာဆိုရင်တော့နေရာဆိတ်ဆိတ်ကနေနေရာအနှံ့ပြမိုးအနှံ့ငယ်ထချုံရွာတော့နိုင်တယ်လို့ခန့်မှန်းရရှိထားပါတယ်။ရန်ကုန်မြို့တွင်9ရက်စာမိုးလေဝသအခြေအနေခန့်မှန်းချက်အနေနဲ့ကတော့လာမယ့်9ရက်စလုံးမှာရန်ကုန်မြို့မှာဆိုရင်တော့နေရာအနှံ့ပြမိုးရွာတော့နိုင်တယ်လို့ခန့်မှန်းရရှိထားပါတယ်ရှင်။နေပြည်တော်အတွက်9ရက်စာမိုးလေဝသအခြေအနေခန့်မှန်းချက်အနေနဲ့ကတော့နောက်လာမယ့်9ရက်စလုံးမှာနေပြည်တော်မှာဆိုရင်လည်းနေရာအနှံ့ပြမိုးရွာတော့နိုင်တယ်လို့ခန့်မှန်းရရှိထားပါရရှင်။အခုဆက်လက်ပြီးတော့အာရှဒေသတချို့ရဲ့မိုးလေဝသအခြေအနေခန့်မှန်းချက်တွေကိုတင်ဆက်ပေးနေပြီ။ကျမတို့ရဲ့အစီအစဉ်ကနေပြီးတော့နှုတ်ဆက်လိုက်ပါရရှင်။ကျေးဇူးတင်ပါတယ်။